ဆိုဒီတင်ကန်းစာမှာ rebate file နဲ့တကူနဲ့ကိုလိမ့်ချိန်မယ်เนาะ arc model တကူလိမ့်ချိန်ဖို့အတွက်ဆိုရင်ဟိုဘယ်ထဲကနေသွားမလဲဆိုရင် insert ထဲကနေပြီး insert ဆိုထည့်မယ်ပေါ့ bar file ထည့်မှာလို့ဆိုရင် link rebate ဆိုတဲ့ file တော့နားလည်ထားမှာဒီ rebate file တွေကသူက link ချိန်မှာအဲ့တော့ native file နဲ့ link ချိန်တဲ့အခါမှာ native file မှာပြောင်းလဲမှုတွေလုပ်တဲ့အခါမှာဆိုလို့ရှိရင်လည်းသူကဒီကျွန်တော်တို့ရဲ့ဒီအခုလက်ရှိထည့်ထားတဲ့အထဲမှာလည်းလာရောက်ပြီးပြောင်းနိုင်အောင်လို့ပေါ့နော်အဲ့တော့ link file ဆိုတဲ့ folder ပေးထားတယ်အဲ့ဒီထဲမှာ double click နေပြီးဖွင့်လိုက်အဲ့ဒီမှာပါ ping 321 architectural ဆိုတော့ archive file ကိုသွားမယ်အဲ့မှာ open မလုပ်ခင်မှာကြည့်ကြည့်လိုက်အဲ့တော့ define ပြီး link ချိန်မယ်ချိန်ပြီးသွားလို့ရှင်တို့ဒီမှာ bb amib မှာ mne system တွေဒီ expert system တွေဓာတ်တွေကိုထည့်မယ်သို့တော့နားလည်ထားမှာ define တွေ define တွေတစ်ခုနဲ့တစ်ခု mechanical နဲ့ electrical နဲ့ mechanical နဲ့ structure နဲ့ archi နဲ့ structure နဲ့ archi နဲ့ mne နဲ့ဒီလိုမျိုးတွေလာပြီးတော့ဒီ discipline တွေတခုနဲ့တခု clash တွေဖြစ်မဖြစ်ကိုစစ်တဲ့အခါမျိုးတိုင်းဘယ်မှာသွားစစ်မလဲဆို Autodesk ကနေမှထုတ်တယ် Navis War လို့ software ကိုထုတ်ရမယ် NWC NWC format တွေနဲ့ထုတ်ရမယ်ထုတ်တဲ့အခါကျလို့ရှိရင်အဲ့မှာကျွန်တော်တို့က positioning ကအလွန်အရေးကြီးပါတယ်အခုလက်ကြည့်ဒီထဲမှာထုတ်လာတဲ့ Archi နဲ့ MME MEP ရဲ့ဒီတခုနဲ့တခုကျွန်တော်တို့ရဲ့ review model MEP model နဲ့ဒီတခုနဲ့တခုဘာဖြစ်တင်ဆုံးဆိုလို့ရှိရင် origin to origin ချိန်မှလားဘာလို့ချိန်မှန်ဆိုရင်ကျွန်တော်တို့အကောင်းဆုံးကတော့recommended setting ကတော့အခုလက်ရှိထိရတဲ့အလုံးအရေးကြီးပါတယ်နောက်ပိုင်းကျတော့မှ error တွေတက်လိမ့်မယ် DAO မြေမထောက်ဆိုလို့ရှိရင် origin to origin default အနေနဲ့လုပ်ထားပြီးသားဒါပေမဲ့တချို့ set တွေမှာကျတော့ရှိရင် center to center တွေပါဖြစ်နေဒီကောင် change လာပြီးမှ DAO ဆိုလို့ရနေတာအဲ့တော့ဒီကောင်ဒီအလုံးအရေးကြီးပါတယ်ဒီ set တွေမှန်မှသာလေတော့နောက်ပိုင်း base point ယူတာတွေမှန်ရင် navi swap တို့ဘာလို့နောက်ပိုင်းထည့်ရင်လည်းအဆင်ပြေမယ်ဒီမှာလုပ်ရင်လည်းနောက်ပိုင်း error တွေ ever free environment ကိုပေါ်လာလိမ့်မယ်အဲ့တော့သူ upgrade လုပ်နေလိမ့်မယ်ခဏလေးစောင့်ပေးမယ်အဲ့တော့ထည့်လိုက်တဲ့အခါမှာနားလည်ထားရပါသည်ကြီးလိုက်တဲ့အခါမှာဒါလေးတွေကနေရာလေးတွေကအခုလိုမျိုးအလဲတွေပါညာဖြစ်နေသူ့ကိုကျွန်တော်တို့ဒီကနေပြီးတော့ဒီကနေပြီးတော့ရွှေ့လို့လည်းရတယ်နော်အခုလောလောဆယ်တော့ဒါကျွန်တော် origin to origin လောက်ထားတာအဲ့တော့ကျွန်တော်အဲ့ဒီမှာကြီးလိုက်လို့ရှင် archi plan ကဘာဖြစ်နေလဲမိမ့်မိနေဖြစ်နေမိကိုရောင်ဖြစ်နေအဲ့တော့အဲ့ဒါဒီဘာကြောင့်လို့ဆိုရင် property ပဲလဲထဲမှာကျွန်တော်ဘာဖြစ်နေလို့ဆိုတော့ discipline ဒီ mechanical ဖြစ်နေတယ်အဲ့ discipline ကိုကျွန်တော်တို့ discipline က mechanical မဟုတ်ဘဲနဲ့ discipline ကို architecture လောက်ထားရင် apply လုပ်ကြည့်အောင်နော် discipline ကိုကျွန်တော်တို့ architecture လောက်ထားမယ်နောက်ပြီးလို့ရှင် sub discipline တို့ဘာတော့ expert တွေဘာတွေဖြစ်နေဒါတော့ထားပါနော်လောလောဆယ်ကျွန်တော်တို့ဒီရရှိတဲ့ discipline ကို architecture လောက်ထားပြီးမယ် architecture လောက်ထားတဲ့အချိန်မှာနဲ့mechanical လုပ်တဲ့အချိန်မှာကြည့်ကြည့်မယ်နော် apply ဒီအချိန်မှာဒီကောင်ကြီးမှိန်နေတယ် architecture လုပ်တဲ့အချိန်ဒီမှာမဲသွားတယ်မြင်ရတာမျိုးခုနကတော့ကျွန်တော်တို့အဝေးရနေကြတော့မသိတာမှာဆိုတော့တော့တခုတည်းထင်းကနေဖြစ်အောင်သွားတာအဲ့တော့သူ့ရဲ့ discipline ကုတ်မှန်တဲ့ discipline ထည့်တဲ့ category မှန်မှသာလိမ့်လေအခုကျွန်တော်တို့ mechanical MEP လုပ်တယ်ဆိုလို့ရှင် MEP ဘိုင်းလုပ်ဖို့အတွက်ကိုကျန်တဲ့အောက်ခံတရားနေပြီးတော့ထပ်ပြီးတော့လုပ်မှဖြစ်တဲ့ကြောင့်သူကဒီကောင်လေးကသူကမှိန်ပြီးတော့ဆွဲတာပဲเนาะအဲ့တော့ link တော့ချိန်လိုက်တာပဲဒါပေမဲ့နားလည်ထားမှာ link ချိန်လိုက်ပြီးတော့တဲ့ချိန်ဒီအကုန်လုံး grid line တွေရောအခုလက်ရှိဒီ elevation မှာဆိုလဲ elevation နဲ့ပတ်သက်တဲ့ဒီ label တွေဒီကောင်လေးဒီဘာဖြစ်နေလို့ဆိုရင်เนาะဒီကောင်က elevation label တွေနောက်ပြီးလို့ရှိရင် plan မှာရှိတဲ့ grid line တွေဒီကောင်လေးဒီဘာဖြစ်နေမလို့ဆိုလို့ရှိရင်link ရဲ့သူက part of the link တခုဖြစ်နေနေမိအဲ့တော့အဲ့ဒါကိုကျွန်တော်မလိုချင်ဘူးဘာလို့မလိုဆိုလို့ချင်းဒီထဲမှာ collaborate ထဲမှာเนาะ copy mirror ဆိုတဲ့ command ရှိတယ် copy mirror ဆိုတာဒီတကယ် link ချိန်ထားတဲ့နေရာတွေကိုဒီထဲကိုလာပြီး copy လုပ်မယ် copy လုပ်ရုံနဲ့မဟုတ်ပြီးရင်ဘာပြန်လုပ်ဘာထပ်လုပ်မလို့ဆိုရင် use current project ကို select link ပေါ့เนาะအဲ့တော့ဘာလို့မလိုဆိုလို့ချင်းသူဒီထဲမှာရှိတဲ့ object တွေဒီနေရာတွေကိုသူကဒီထဲကို copy ကုထည့်လိုက်တယ်ဒီလိုချင်းအဲ့ဒါကို monitor ပါဆက်လုပ်မှာ monitor လုပ်မယ်ဆိုတော့ကဲလို့များဒီ grid line ပဲဖြစ်ဖြစ်ဒီထဲက PC တွေကို copy လုပ်လိုက်တဲ့ PC တွေနေရာကိုတကယ်ကျွန်တော်တို့ရဲ့ original native file ကဟိုမှာ designer ဒါမှမဟုတ်ရှင် architect ကပြောင်းလိုက်တယ်ဆိုပါဆို။သူ plan ပြောင်းလိုက်ပြီဆိုရင်ကျွန်တော်တို့ MEP system နေနဲ့ live ပြောင်းအောင်ပါလေ။အဲ့တော့သူ့ရဲ့ပြောင်းလိုက်တဲ့အပေါ်မူတည်ပြီးတော့ဒီနောက်ဆုံး update information ကို review ကသူကအမြဲတမ်းသူက live ဖတ်မယ်။ပြောင်းပြီးလို့ရှင်သူကလက်ရှိဖြစ်နေတဲ့ကောင်နဲ့အခု
နောက်ထပ်အစ်စ်လောက်ထားတဲ့ revision file တွေကိုသူကအမြဲတမ်းထက်ကြည့်ပါထက်ကြည့်လို့ပြောမှဆိုရင်သူကအေးမေးဖန်ရဟိုမှာပေါ့ဘယ်နေရာမှာအဲ whip တွေ lunch တွေ height တွေပြောင်းနေဘယ်နေရာမှာတော့ award တွေထက်ပြီးတော့ကလိုက်တယ်အဲ့တော့မင်းအဲ့ဒီဟာကို ignore လုပ်မလားဒါမှမဟုတ်ထက်ချက်မလားဒါမှမဟုတ်ချင်းအဲ့ဒီဟာကိုမင်း delete လုပ်မလားဒါလိုမျိုးတွေကိုသူကဒီ information နဲ့ပတ်သက်တဲ့နောက်ထပ်ထပ်ပြီးတော့ update လုပ်တဲ့ information တွေကိုသူဒီ update လုပ်ပေးနေနောက်အဲ့တော့ link file ကိုအရင်ဆုံး click ချပေးပါနော် click ချပြီးလို့ချင်းကျွန်တော်ဘာလုပ်မှာလဲဆိုရင် copy ကူးမအောင် copy ကူးပြီးတော့ copy multiple ပဲပေါ့နော် multiple ဆိုတော့နေရာဒီမှာအခုလက်ရှိဂရိတ်တွေကအခုလက်ရှိ ABC နောက်ပြီးလို့ရှိရင် 1 2 3 4 5ဆော်လီဒီကောင်လေးကွန်ထရိုးပါဖိရမှာနော်ကွန်ထရိုးဖိပြီးတော့မှဆက်လက်မှတ်ထားပေးမယ်ပြီးရင်ဒီမှာရှိတယ်ဒီကလာပြီးတော့ finish ကိုမလုပ်နဲ့နော်ဒီ finish file ကိုပဲလုပ်မယ်ဆိုလို့ရှိရင်အခုလက်ရှိ link နဲ့မှာပါနေတဲ့ grid line တွေအတိုင်းကိုသူဒီမှာလာပြီး create လုပ်ပေးပါလိမ့်မယ်အဲ့တော့ဆိုလို့ကျင်တာဒီမှာက grid hack ရဲ့ circle 1အတိုင်းကို circle 2ရဲ့အတိုင်းကိုသူကဖောက်လုပ်ပြီးလို့ဆိုရင်ဒီကောင်လေးကိုပြောင်းပေးလိမ့်မယ်ရပြီဖိတ်ထားလိုက်ဒါဆိုရင်အခုကျွန်တော်တို့ဒီထဲမှာတင်ကြည့်လိုက်ရုံနဲ့review ထဲမှာလာပြီးတော့ physical grid line นี่အနေနဲ့ရောက်လာနိုင်မယ်အဲ့တော့ပြီးပြီဆိုရင်နောက်ထပ် copy ထပ်ပြီးပွားအောင်မယ်ဘာလို့လဲဆိုတော့ elevation နေလာမယ်ဒီ1 2 3 4 5တွေကပြီးပြီเนาะပြီးပြီဆိုတော့ကျွန်တော်ဒီအောင်မယ sorry ဟိုထဲကနေမျိုးထွက်သွားနော် collaborate ကိုပြန်လာမယ် copy ပေါ့ဟော sorry ဒီမှာကျွန်တော် multiple ကိုဖြောက်တာနော်ဒီကောင်အကုန်လုံးဆက်လက်ပြီးမှမှဦးပြန finish okay ရပြီဒီကျွန်တော်ဒီမှာသူက click ချရေးလို့ရှင်ကြည့်ကြည့်လိုက်เนาะဒီမှာဒီ button လေးပေါ်နေတွေ့လားဒါလေးရပါလို့ရှင် monitor လုပ်တဲ့ button လေးအဲ့တော့လက်ကြည့်ကျွန်တော်တို့ထည့်လိုက်တဲ့ဟာတွေအားလုံးကိုသူကဖောက်လုပ်ပြီးမှလို့ရှင် monitoring လုပ်နေပြီးမယ် original မှာရှိတဲ့သူ့ရဲ့ file သူ့ရဲ့ file မှာရှိတဲ့ဒီ grid line တွေအကဲလို့များအကီတမားပြောင်းလိုက်ပြန်ဆိုလို့ရှိရင်ကျွန်တော်ဒီဟာကို update information အမြဲတမ်းသိနေနေအောင်လို့အဲ့တော့ဒီမှာဆိုတဲ့ဒီတိုင်းပဲ monitor button နေပါအဲ့တော့ပြီးရင်ကျွန်တော်ဒီ file လေးကို save လုပ်အောင် save လုပ်တဲ့အခါမှာကျွန်တော် okay the project was save okay save လုပ်တဲ့အခါမှာနားလည်ရမှာဒီအခုကျွန်တော်တို့တကယ်တမ်းကတကယ်ဟုတ်လို့မျိုးကြီး save လုပ်ထားတာမဟုတ်သူကဒီ edit mode ထဲမှာရှိနေဆိုရင် will not be saved save လုပ်မှာမဟုတ်အချိန်ရပြောင်းတာလေအဲ့တော့ project ကဒီ mode တွေကိုမဝင်ခင်အချိန်ဤတိဘူးပဲပြောင်းသွားမှာဆိုတော့ကျွန်တော်တို့နားလည်ရမှာဒီ file not save ပေါ့နော် file save လုပ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ copy monitor command နဲ့မထွက်သေးဘူးအရင်ဆုံးအဲ့ဒီအောင်ထွက်လိုက်ထွက်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာ save as နဲ့ project file save လုပ်ထားလိုက်မယ်ပြီးရင် 321 go and do ဝင်တာခွင့်ပေးကြရအောင်ပြီးတော့ဒီတော့အဒီဟာကို2 dot လို့ပြလိုက် dash link aki mode ပေါ့ save okay အဲ့ဆိုရင်နောက်သင်ခန်းစာကြာလို့ရှိရင်ဒီထဲမှာ mbb system ကြီးတိုက်ပြီးထည့်ကြည့်ပါเนาะ create တစ်ခုလုပ်တစ်ခုချင်းစီလုပ်တဲ့ဟာကို detail လေးဆက်သွားကြ